မင်္ဂလာပါရှင်2019ရဲ့အင်္ဂါနေ့ညပိုင်းလွတ်လပ်တဲ့အာရှတာRFA ရုပ်မြင့်တန်းညာစီစဉ်တွေကိုအမေရိကန်ပြည်အောင်စုဝါရှင်တန်ဒီစီမြို့တော်ကနေတိုက်ရိုက်ထုတ်လွှင့်နေပါတယ်ကျွန်မဟိမာစွာအာရ်ဖ်စီစဉ်တွေကိုမြန်မာစံတော်ချိန်ည7:00ခွဲကနေ9:00အထိတင်ဆက်သွားမှာပါဒီကနေ့သတင်းတွေထဲမှာအန်အာဒီပါတီနဲ့ဆွေးနွေးဖို့90ပြည့်နှစ်တိုင်းအနာပါတီများမဟာမိတ်အဖွဲ့ဖြစ်တဲ့ UNSCW
ပြည်သူတွေကိုအမှုတော်ကိုယ်စားလှယ်ပြုလုပ်ခဲ့တဲ့အကြောင်းကိုမြန်မာလူ့သမားနှစ်ဦးကိုလူခွင့်ရအရာကာကွယ်စောင့်ရှောက်ပေးဖို့အမျိုးသားလူခွင့်ရကော်မရှင်ကတောင်းဆိုထားတဲ့တဲ့ရင်စတဲ့စိတ်ဝင်စားစရာသတင်းတွေကိုတင်ပြသွားမှာဖြစ်ပါတယ်အဲဒီနောက်မှာတော့ရန်ကုန်ဘိုးစိမ်မှန်ကွင်းမှာထိုင်းတရားရုံးအမှုစီရင်ချက်အပေါ်ဆန္ဒပြတဲ့အကြောင်း ကြောက်ဖြူစီးပွားရေးဆုံးသတ်မှတ်ဖို့လွှတ်တော်ကအတည်ပြုလိုက်တဲ့အကြောင်းစတဲ့သတင်းပေးဖို့ချက်တွေနဲ့အတူကာလွန်ဦးရီအပေါ်လွှတ်တော်ကိုယ်စားလှယ်ရေးအမြင်သဘောထားမန္တလေးတောင်စပိန်ပြိုင်ပွဲလာရှိုးကရေဘူးစန်းနဲ့အမှိုက်ပြဿနာစတဲ့သတင်းစုစည်းတင်ပြချက်တွေကိုလည်းထုတ်လွှင့်ပေးသွားမှာဖြစ်ပြီးတော့နောက်ဆုံးမှာတော့ရခိုင်တိုင်းသားဘာသာစီစဉ်ကိုလည်းပရိသတ်တွေရှုစားမှာပါဒီကနေ့အတွက်
တိုင်းရင်းသားနိုင်ငံရေးပါတီ၈ပါတီနဲ့ဖွဲ့စည်းထားတဲ့ညီညွတ်တော်တိုင်းရင်းသားလူမျိုးများမဟာမိတ် UNA အဖွဲ့ဝင်တွေဟာအစိုးရဖွဲ့မဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD နဲ့ပူးပေါင်းဆောင်ရွက်မဲ့နယ်လမ်းတွေကိုဆွေးနွေးခဲ့ကြပါတယ်။ဒီကနေ့ရန်ကုန်မြို့ကိုမိုင်မှာရှိတဲ့ SNL ရှန်တိုင်းနာမြဒီမိုကရေစီအဖွဲ့ချုပ်ရုံးကမှဆွေးနွေးခဲ့ကြတာဖြစ်ပြီးမကြာခင်မှာမဟာမိတ်ဖြစ်တဲ့ NLD ပါတီနဲ့တွဲဆုံဆွေးနွေးနိုင်မယ်ရှိကြောင်း UNA ရဲ့ဖွဲ့စည်းပုံပြင်ဆင်မှုနဲ့အဖွဲ့ဝင်အဖြစ်အသက်ဝင်ရောက်ဖို့ရှိတဲ့ရှောက်ထားတဲ့ပါတီဝင်ကိစ္စတွေကိုလည်းဆွေးနွေးခဲ့ကြတယ်လို့သိရပါတယ်။ပြီးခဲ့တဲ့ရွေးကောက်ပွဲမှာ UNA အဖွဲ့ဝင်ပါတီတွေတဲကရခိုင်မျိုးသားပါတီရှန်တိုင်းနာမြဒီမိုကရေစီအဖွဲ့ချုပ်မော်မျိုးသားပါတီနဲ့စွန်မီဒီမိုကရေစီအဖွဲ့ချုပ်တို့ကလွှတ်တော်၃ရက်အတွက်ကိုယ်စားလှယ်တရားနီးပါးအနိုင်ရရှိထားပါတယ်ရှင်။ ရှမ်းပြည်နယ်မြောက်ပိုင်းကြောင်မဲမြို့နယ်ပန်ဆန်ကျေးရွာနယ်ပိန်းစင်ရွာအဝင်လမ်းခွဲမှာရှမ်းပြည်တောင်ပိုင်းတပ်မတော် RCSS အဆက်စီတပ်တွေနဲ့တအံအမျိုးသားလွတ်မြောက်ရေးတပ်မတော် DNL တပ်တွေဒီကနေ့တိုက်ပွဲဖြစ်ပွားခဲ့ပါတယ်။နှစ်ဖက်ကြဆုံးနာတွေရှိတယ်လို့ DNL တရင်နယ်ပြန်ကြားရေးတာဝန်ခံဗိုလ်ကြီးမဟန်ကျော်ကပြောပါတယ်။အဲ့ဒီတိုက်ပွဲကြောင့်မိုးကုတ်ကြောင်မဲလမ်းပိုင်း
ဒီနေ့ကတော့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 
အစိုးရတပ်မတော်နဲ့ရခိုင်တပ်မတော်အေအေတို့ပြီးခဲ့တဲ့ဒီဇင်ဘာလ၂၉ရက်နေ့ကနေဒီကနေ့အထိ၃ရက်ဇက်တိုက်ပွဲတွေဖြစ်ပွားနေပါတယ်။တိုက်ပွဲတွေကြောင့်အစိုးရတပ်မတော်ဘက်က၃ဦးဒဏ်ရာရရှိခဲ့ပြီးအေအေဘက်ကအဖွဲ့ဝင်တဦးရဲ့ရုပ်လောင်းကိုဒီကနေ့သိမ်းဆီးရမိခဲ့တယ်လို့အမည်မဖော်လို့တဲ့တပ်မတော်သားအရာရှိတဦးကပြောပါတယ်။အစိုးရတပ်မတော်ကစစ်တွေကြောက်တော်မြောက်ဦးမင်
set lab yin ten na nine way she de lo. A pay a Facebook Samyana Mahida Tamarishin. Yamalo the man na oo, they there chama can arrogate son a better bureau, Luke Queen, ya, Gagway, South Shell people, Yama, Muda, Luke Queen, Gomashinga, Time Muda, Luke Queen, Gomashin, Okatasi, Maniga, Yaswin, Yita, Yakanza, people like Bari. A yuga win a kama, Duru na oo, Shatin, ya tie day, a queen yi, Kanzayabo. Time the yayong baga, the yam ya das on it, seeing some people. Ubri ya, Gagway, South Shell Muma, Queja, Sassanari, Malopo, down so Jama, Bawin, they look the yawari. The chain name Ale, Dimune Badabi, the Yayi Long as him, a beat so lady at work. Agent, Dinezo, Nijabo. Send up Yanni, Yamana and Narigo, Tan Shin in Yakonsiga, Yeta, Yakan Libari. Yama Tan Yong, Yeta, Yakan Jet a Ya, Tan Shin in Yakonsiga, Dimuma, We are Lua, a Pine, Guni, Song Yap, Binny, Apibi, Tan the Yasin, Senebo, Yongji, Mushijabo, the Ningling Niga, Topiane, Jinja Jama, Died on Tavarishin. Tanning and down my lay John Locore, cool down John Lutamune Patapi, Thay then Chamat,
ခံရတဲ့မြန်မာအလုံတမားနှစ်ဦးရဲ့အမှုကိုတရားမျှတစွာစီစစ်ပေးဖို့မမသာဆရာတော်ရင်းနဲ့လူအင်အား200လောက်ဟာဒီကနေ့ဒီဇင်ဘာလ29ရက်နေ့မှာရန်ကုန်ဗဟန်းမြို့နယ်မှာရှိတဲ့ဘိုးစိန်မှန်အာကစားခွင့်မှာတောင်းဆိုခဲ့ကြပါတယ်။RFA သတင်းတော်ကိုအောင်တင်ခါကတင်ပြပါလိမ့်မယ်ရှင်။ ခုလုံးဂျုံမှာတည်တဲ့ချမှတ်ခံလိုက်ရတဲ့မြန်မာနိုင်ငံသားနှစ်ဦးရဲ့အမှုကိုတရားမျှတအောင်ပြန်လည်စစ်ဆေးပေးဖို့ဒီကနေ့တန်ကြာတော်တွေနဲ့လူပုဂ္ဂိုလ်တွေကတောင်းဆိုကြတာဖြစ်ပါတယ်။ဒါတို့တိုင်းတို့ပြည်တို့မြန်မာပြည်ထိုင်းနိုင်ငံဘက်ကတစုံတရာထူးခြားမှုမရှိမချင်းဆန္ဒထုတ်ဖော်ပွဲတွေကိုအဆက်မပြတ်လုပ်သွားမှာဖြစ်တယ်လို့ဆရာတော်တွေကမိန့်ကြားပါတယ်။အဲ့ဒီလိုဇော်
ตนัดดองไม่ผิดแต่ไม่ตัดแต่จีซาไม่แท้แต่ผู้ฝูยมิมิโดနိုင်ငံသူနိုင်ငံသားတွေအတွက်အန်ဒရယ်နဲ့မရှင်ဖိုင်နေရနိုင်ဘူးလားရှင်ပြပါဘူးအဲ့လိုဖော်လို့ရှိရင်နိုင်ငံသားတိုင်းဖမှုထမ်းတဲ့ဖူတဲ့ဥပဒေကိုလည်းပဲဘုန်းကြီးတို့ကပြတ်ထမ်းတဲ့လို့ထင်တယ်ဘုန်းကြီးတို့ကအဲ့ဒီလိုကိစ္စမျိုးနဲ့ပတ်သက်ရင်ယခုလည်းပဲတင်ငန်းကိုချုပ်ပြီးတော့တနတ်ကိုကန်ရဲတဲ့ဖူတာ
zon lene ko winzo tono na ugo. Kosmui kyan tia yunga, bigger dizen bala na selieniga, tina chama laida pipare. Tigini sanapia siaroriga, busema agaza guingani, alone nama shida tainta yungu, 8 point pizza the zon people dwe, toyo keba, kya? RFA ยุ่งยิ่งแต่ยาสิ่งนี้ก็จะช่วยนี่อะไรวะอาคุสตบีมีมาเอ็นจีเอชานายนี่ก็เซเว่นซาเซียแต่เรื่องที่ช่วยกูเต็มยาบีบามีท่านนี่งั้นก็ทิ้งชาเร่ลูกคุยเยี่ยนี่ส่งเช็คเจ้าส่งมูเน่ปัตตาบีแต่ยาสวยสุขขยันเร่เยี่ยยาสิงเอาออกมาอภิมิชิตเอาเอาแต่ยาอย่างเงี้ยส่งเพื่อเช็คกูท่านบ่หูแต่ยาอย่างอ่ะดีกันนี่อดีตผู้ไล่ไปเลยอิสลามเมื่อเสด็จจ่อเรื่อยด้วยสวยสวยขยันเร่ดูเรื่อย นัทเอาเสด็จคุณเนี่ยมารอที่มูเน่ปัตตาบีเดียสวยขยันเลยเยี่ยยาชิงเอามาอภิมิชิตเอาท่านเดียยงเดียยงอ่ะส่งเพื่อเช็คชาเกบาร์เลยเช่นปีเกเรเอปะกะไม่ปงปิวจ้าบีรอลูอัมยาตีส่งเงียเรเดียวนายเงี้ยกวนดงปีเนี่ยเชียนแซมยูกะมิวบีซีมันคังเวมูทานาจีเกฮะมิมิโกโก้ส่งเสียงตัวเงี้ยเจ้าเจ้าเด็กคนก็มันนี่ก็ปิวจ้าเลยไปเลยที่เซมาละนั่นเสียงนี่ก็โมเต้แทนสวายตัวมีรอเจ้าลูกยิ่งส่งเพื่อไม่ปงจีตะคุปิวจ้าเงี้ยเดีย
ဖြစ်ပါတယ်ဆိုတာကိုတော့ရဲတပ်ဖွဲ့ကတဲတဲကွဲကွဲမဖော်ပြထားပါဘူး ဒီမြေပြိုမှုနဲ့ပတ်သက်ပြီးတော့မြို့တော်ဝင်တဲ့ဒေသဆိုင်ရာအာဏာပိုင်တွေကတရင်စာရှင်းလင်းပွဲတစ်ခုပြုလုပ်ပြီးတော့တောင်းပန်လိုက်ပါတယ်ရှင် ဒေါ်လာ1,900ကိုနှစ်ထောင်ဆက်သုံးခုနှစ်ရွေးကောက်ပွဲမှာအာနာယ UMNO ပါတီအတွက်အသုံးပြုခဲ့တယ်လို့မလေးရှားဝန်ကြီးချုပ်နာဂျစ်ရာဇက်ကဇော်လိုင်လပါတီထိပ်တန်းခေါင်းဆောင်တွေရဲ့အစည်းအဝေးမှာပြောကြားခဲ့ကြောင်းမလေးရှားဝန်ကြီးတဦးရဲ့ပြောဆိုချက်ကိုကိုးကားပြီး The Wall Street Journal သတင်းစာကဒီကနေ့ရေးသားဖော်ပြလိုက်ပါတယ်ဒီလိုရွေးကောက်ပွဲအတွက်ငွေအများကြီးသုံးဆွဲတာဟာမလေးရှားဥရေရတရားမဝင်သုံးဆွဲတာမဟုတ်ပေမဲ့ အာနာယပါတီအနေနဲ့အနိုင်ရဖို့ငွေအများကြီးအခုလိုသုံးဆွဲတာဟာစံချိန်သစ်တစ်ခုဖြစ်တယ်လို့သတင်းစာကထောက်ပြဝေဖန်ထားပါတယ်ဒီအမေရိကန်ဒေါ်လာ1,900ဟာဝန်ကြီးချုပ်ရဲ့ကိုယ်ပိုင်ဘဏ်စင်းထဲကိုရောက်ရှိနေတာဖြစ်ပြီးတော့အစိုးရဖွံ့ဖြိုးရေးရန်ပုံငွေအဖွဲ့စီကအလွဲ3000လှုပ်ထားသလားဆိုတာကိုအများကတင်ရရှိနေကြတာပါ ဝန်ကြီးချုပ်နာဂျစ်ကတော့ဒီငွေတွေဟာအရှိအလယ်ပိုင်းနိုင်ငံတစ်ခုကအလှူရှင်တဦးနေရပြီး မလေးရှားအာဏာရပါတီအတွက်ရန်ပုံငွေအဖြစ်လှူဒန်းခဲ့တာလို့ပြောကြားခဲ့ပါတယ်ရှင်
အိန္ဒိယနိုင်ငံမှာ2015ခုနှစ်အတွင်းသတင်းသမား9ဦးတပ်ဖြတ်ခံခဲ့ရပြီးတော့အာရှတိုင်းမှာအဆိုးဝါးဆုံးဖြစ်တယ်လို့ဒီကနေ့ထုတ်ပြန်တဲ့ပြည်သက်အခြေစိုက်နယ်စီမချသတင်းတောက်များအဖွဲ့ RSF အဖွဲ့ရဲ့2015ခုနှစ်တွင်သတင်းသမား9ဦးတပ်ဖြတ်ခံရတာလို့သိရပါတယ်။အိန္ဒိယမှာတိုက်ဆုံးခဲ့တဲ့သတင်းသမားတွေတဲကတချို့ကတော့တရားမဝင်တဲ့တပ်ထုတ်တူးဖော်ခဲ့ကြတဲ့အကြောင်းတွေကိုရေးသားတဲ့အတွက်တပ်ဖြတ်ခံရတာလို့သိရပါတယ်။တိုက်ဆုံးသူသတင်းသမား9ဦးထဲမှာ9ဦးကသတင်းရေးသားမှုကြောင့်တပ်ဖြတ်ခံခဲ့ရတာဖြစ်ပြီးတော့ကျန်တဲ့4ဦးကတော့အကြောင်းရင်းရှင်းရှင်းလင်းလင်းမသ
ဒီနေ့ကျွန်တော်တို့ကပြောပြမယ့်ကဗျာစာကတော့အင်္ဂလိပ်ဘာသာနဲ့ပြန်လည်ထုတ်ဝေဖြန့်ချီခဲ့ရမှာ Pagari appointed lay at tape, pada piansura, luno, keke, paw in the edwa, south and regali, pianle, yota, mapchetalo, in the nepogale, pianle, piocha, domelo. Do you sa, oh, ye da towe to ga, digani piochari bari? Digabia sa go tangua, sechakunega, pingali badane, de goa, ye da towe get up, pipiro, de yo bada pian, say a fandanga. A coonit saw by ma, de yo bada pian, towe get up. Bada pian say a fanha. ကိုယ်စေအစောပိုင်းကဘေကျင်းမြို့တော်ကလူငယ်တွေအကြောင်းကိုအနှီးအဟောင်းမကင်းဘဲကိုကွက်ကွင်းကွင်းရေးသားဖော်ပြခဲ့တဲ့အမှုနဲ့နာမည်ရထားတဲ့စာရေးဆရာတစ်ဦးလည်းဖြစ်ပါတယ်ရှင် RFA ရုပ်မြင့်တရားစီစဉ်တွေကိုကြည့်ရှုနေရတာပါ အခုတခါသတင်းပေးပို့ချက်တွေကိုစက်တိုက်ထုတ်လွှင့်ပေးပါမယ် Nayano Tamaraga, Biyazu Lototan, Pipore, Yakai Binega, Chaupu, a two seaway zone, and a mate the Mayo, Biyazu Lotoma, Nayaja, Sunday now, Digani, Mekwe, Songpiabio, a deep you like Barry. Arafi, then in our go, Wingo, Laga, Pipo Tabio, Matti, Minsing, Atimia Tavarishin. Chaupu, two seaway zone, and a mate the man Nayedre, Nayano Tamaraga, Biyazu Lototan, the Wingla, Pipo Tarapibi, Biyazu Lotoma, Maniga Sabi, Sunday Rapsi Barry. နေ့ရက်ကြာဆွေးနွေးရမှာလွှတ်တော်ကိုယ်စားလှယ်စုစုပေါင်း12ဦးပါဝင်ဆွေးနွေးခဲ့ပြီးကြောက်ဖြူအထူးစီးပွားရေးဆောင်စီမံခန့်ခွဲမှုကော်မတီဥက္ကဋ္ဌရထားပို့ဆောင်ရေးဝန်ကြီးဌာနဒုတိယဝန်ကြီးဦးမြတ်သိန်းကမနေ့ကပြန်လည်ရှင်းပြခဲ့ပြီးအမျိုးသားစီမံကိန်းနဲ့စီးပွားရေးဖွံ့ဖြိုးတိုးတက်ရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါက်တာကံစောကဒီကနေ့ရှင်းလင်းတင်ပြခဲ့တာဖြစ်ပါတ
ဒီဇင်ဘာလ28ရက်နေ့ကနေစပြီးတော့လူအခွင့်ရေးအရာကောက်ွယ်စောင့်ရှောက်ပေးဖို့ကောက်စမွေးခရိုင်တရားရုံးကပြီးခဲ့တဲ့ဒီဇင်ဘာလ26ရက်အောက်စု50ကမြေအေကလေးထောင်ကျော်မှာကုန်ကျစရိတ်အမေရိကန်ဒေါ်လာ8ဘီလီယံကျော်နဲ့အကောင့်ထည့်ဖို့စီစဉ်နေတာဖြစ်ပါတယ်။ တောင်ဖြူဒေသခံတွေကအထူးစီးပွားရေးဆောင်ကောင်ထယ်ဖော်မဲ့ကော်မတီအနေနဲ့ဒေသခံတွေရဲ့သဘောတူညီချက်ကိုရယူသင့်တယ်လို့ရခိုင်အမျိုးသားပါတီပြည်သူ့လွှတ်တော်ကိုယ်စားလှယ်ဦးဖေတန်းကအခုလိုဆွေးနွေးခဲ့ပါတယ်။အစီအစဉ်မန်နေဂျ်မန့်ကော်မတီအနေနဲ့ဝင်လင်းမြင်သာတော့နီလာတာဝန်ခံနိုင်သည့်နီလာလူထုသဘောထားကိုအခြေခံသည့်နီလာတို့စာရွက်ပေါ်မှာကျင်းသုံးခဲ့ပြီးတော့မြေပြင်ပေါ်မှာလူထုနားလ
ပြည်တော်စုလွှတ်တော်အနေနဲ့အတီးပြုပေးတင်တယ်လို့ကြံ့ခိုင်ဖွင့်ပြရေးပါတီပြည်သူလွှတ်တော်ကိုယ်စားလှယ်ဦးတင်မောင်ဦးကဆွေးနွေးခဲ့ပါတယ်။တချို့အစိုးရအဖွဲ့အနေနဲ့တက်တန်းရက်ပေါင်း60ခန့်သာကြာရှိတော်လာဖြစ်ပါတယ်။ဒီကြာရှိတဲ့အချိန်မှာစီမံကိန်းကိုဆက်လက်ဆောင်ရွက်ဖို့ဆိုတာအခက်အခဲများစွာရှိနေတာဖြစ်ပါတယ်။ဒါကြောင့်ယခုစီမံကိန်းနဲ့ပတ်သက်ပြီးနိုင်ငံမိတ်သမတ်ချ
30 minutes now asoe lo che ma aku de bau song pong mo pye so aw sat le tong tat pi lo account the bo bo tin ma de ဒီကနေ့မဲခွဲဆုံးဖြတ်ရမှာထောက်ခံမဲ400ကျော်၊ကန့်ကွက်မဲ23မဲ၊ကြားနေမဲ2မဲနဲ့အတီးပြုတ်လိုက်တာဖြစ်ပါတယ်။ဒီကနေ့ပြည်တော်စုလွှတ်တော်မှာအတီးပြုတ်ရာဟာအထူးစီးပွားရေးဆောင်နယ်နိမိတ်သတ်မှတ်တဲ့အနေထားသာဖြစ်ပြီးစီမံကိန်းအကောင့်ထဲပေါ်တာကိုအစိုးရသစ်လက်ထက်မှာစတင်မှာဖြစ်တယ်လို့သိရပါတယ်ရှင်။မတ်တီနီမင်းစင်တင်ပြရတာပါ။အမျိုးသားလွှတ်တော်ကိုယ်စားလှယ်ရီထံဖြန့်ဝေထားတဲ့အမျိုးသားကာကွယ်ရေးနဲ့လုံခြုံရေးကောင်စီကာလုံဥရေချမ်းအပေါ်လွှတ်တော်ကိုယ်စားလှယ်ရီချမ်းမှာအမြင်သဘောထားကွဲလွဲမှုတွေရှိနေပါတယ်။ RFA သတင်းတော်ကိုကျော်ထွန်းနိုင်ကတင်ပြပါလိုက်မယ်ရှင်။ဝေဖန်မှုတွေများနေတဲ့ကာလုံခေါ်အမျိုးသားကာကွယ်ရေးနဲ့
လုံခြုံရေးကောင်စီဥပဒေကြမ်းကိုအမျိုးသားလွှတ်တော်ကိုယ်တော်လှယ်ဦးတည်မြတ်ကအမျိုးသားလွှတ်တော်ဥက္ကဋ္ဌဦးခင်အောင်မြင့်ထံပြီးခဲ့တဲ့ဒီဇင်ဘာလ14ရက်နေ့ကပေးပို့ထားတာဖြစ်ပါတယ်။အဲ့ဒီဥပဒေကြမ်းမှာအခန်း6ခန်းပုံမှန်19ခုပါဝင်ပြီးတက်မတော်ကိုအသာစီးပေးထားတဲ့ဥပဒေကြမ်းဖြစ်တယ်လို့အများကဝေဖန်နေကြတာဖြစ်ပါတယ်။အဲ့ဒီဥပဒေကြမ်းကိုပြဋ္ဌာန်းဖို့လိုအပ်ပေမဲ့ကားလုံးမှာပါဝင်တဲ့အရေးအတွက်နဲ့ပတ်သက်ပြီးအဓိကဆွေးနွေးရမှာဖြစ်တယ်လို့အမျိုးသားလွှတ်တော်ကိုယ်စားလှယ်ဒေါက်တာအေးမောင်ကပြောပါတယ်။ကာလုံဆိုတာမျိုးကဖွဲ့စည်းပုံမှာအမြင့်ဆုံးသောလုတ်ပိုင်ခွဲအပြစ်ရှိပြီးခါမှာလူလူတန်တရားဝင်နေတယ်ခုနလိုနော်ဒါနိုင်ငံတော်ရဲ့အချုပ်ချာအာဏာမတည်ညီမှုနဲ့ပတ်သက်လို့ခုနလိုဟိုလိုအပ်တဲ့ဥပဒေကဲ့သို့အာဏာတွေကိုပြတ်ထန်းနိုင်တဲ့အဖွဲ့စည်းဖြစ်တဲ့ခါမှာဥပဒေတစ်ခုလိုအဲ့ဒီဥပဒေကိုစနစ်တကျကြီးကြပ်နိုင်အောင်မျိုးတစ်ခုကျွန်တော်တို့ကထိန်းချုပ်ဖို့လိုအပ်တဲ့ဥပဒေအဲ့ဒါကြောင့်စစ်တဦးနဲ့ပတ်သက်လို့ကကျွန်တော်ကစပြီးတော့စိုးရကတက်ရမှာစစ်တဦးဘာကြောင့်ကလုံးကိုစစ်တဦးနဲ့ထားတာလဲကာကွယ်ရေးဦးစီးချုပ်ပါပြီးပြီဘာကြောင့်ဒုတိယကာကွယ်ရေးဦးစီးချုပ်လိုသေးရလားအဲ့တော့ဒုတိယကာကွယ်ရေးဦးစီးချုပ်တော့မပါဘူးဆိုရင်၅ဦးဖြစ်သွားမှာပေါ့ကာလုံးအဖွဲ့ဝင်စစ်တဦးထဲမှာနိုင်ငံတော်သမ္မတဒုသမ္မတ2ဦးတမ္မတော်ကာကွယ်ရေးဦးစီးချုပ်ဒုတိယတမ္မတော်ကာကွယ်ရေးဦးစီးချုပ်လွှတ်တော်ဥက္ကဋ္ဌ2ဦးကာကွယ်ရေးကြီးရေးရေးနိုင်ငံခြားရေးနဲ့နေသက်ရေးရဝင်ကြီးဌာနဝင်ကြီးတို့ပါဝင်တာဖြစ်ပါတယ်။အဲ့ဒီစီရင်အရာတမတော်ဘက်က6ဦးအရသာဘက်က5ဦးသာပါဝင်ဝင်ရတာဖြစ်ပြီးနိုင်ငံတော်သမ္မတဟာတဘာပတိအဖြစ်ဆောင်ရွက်ရမှာဖြစ်ပါတယ်။ထူးခြားတာသမ္မာကြီးကိုတဘာပတိနေရာထားလိုက်တယ်ဗျာ။ဟိုအဲ့ဒါထူးခြားချက်။အဲ့တော့တဘာပတိနေရာရောက်ပြီလို့ရှိရင်ဘာဖြစ်သွားဆိုတော့ဟိုလိုတဘာပတိနေရာရောက်မှဆိုဘာမှပြောလို့မရဘူးကွနော်။အလုံးပြောတာကိုတဘာပတိကနားထောင်အောင်မယ်။အဲ့စတိယမှာသမ္မာကြီးကတဘာပတိနေရာရှိတော့မေးပေးခွင့်မရှိတဲ့တဘာပတိနေရာမှာရှိတော့ကျန်နေက10ယောက်ရှိတယ်။အဲ့တော့လူတွေပြောတဲ့ရက်ဖက်စစ်ဖက်ကြတော့စစ်ဖက်က6ယောက်ဖြစ်နေတာပေါ့အဲ့တော့ရက်ဖက်က4ယောက်ဆိုတော့6မဲ4မဲဖြစ်နေတာပေါ့နော်အဲ့တော့ဒီကားလုံးစုဝေးမှာဒီခုနပြောတဲ့ဟလာမဲရလို့ချင်းတက်မလို့ကတော့မဲတာနေပြီပေါ့ဗျာရေးကြီးပါဒီကနေ့ဒီဥပဒေကိုပြဋ္ဌာန်းတယ်ဥသိမ်းစင်ရဒါလိုအပ်မယ်ထင်လို့ပြဋ္ဌာန်းခဲ့ဒါကိုသူ့တော်ပို့လိုက်ဒေါ်အောင်ဆန်းစုကြည်အစိုးရအဖွဲ့မှာဒါကိုမကြိုက်ဘူးဆိုသူပြင်လို့ရတယ်ဥဒေကျန်တရတင်းလာလဲဆိုလို့ရှိရင်တော့ဟိုပထမဆုံးပြည်ထောင်စုအစိုးရအဖွဲ့ရပဲပို့ဖို့ခြားပဲဖွဲ့ရပဲပို့ဖို့ဥပဒေကြမ်းတရားကိုပြည်ထောင်စုလွှတ်တော်ကိုပို့ရပါတယ်ပြည်ထောင်စုလွှတ်တော်ကိုပို့ပြီးတော့မှပြည်ထောင်စုလွှတ်တော်နိုင်ငံကနေပြီးတော့မှပြည်သူလွှတ်တော်နဲ့အမျိုးသားလွှတ်တော်ကိုခွဲပေးရတော့အခုကတော့ဒီအပြင်မှာဒီလိုဆွေးနွေးကြည့်နေကြပြီမဲ့တကယ်တမ်းကတော့ပြည်သူလွှတ်တော်မှာရောအမျိုးသားလွှတ်တော်မှာရောတရားဝင်မရောက်သေးဘူးလို့သိရပါတယ်အဲ့ဒီဥပဒေကြမ်းမှာကာကွယ်ရေးနဲ့လုံခြုံရေးကောင်စီရဲ့တာဝန်အချက်20ကိုထည့်သွင်းထားပြီးနိုင်ငံတော်ကာကွယ်ရေးနဲ့လုံခြုံရေးမှာပြည်သူတရလုံးပါဝင်ဖို့စီမံဆောင်ရွက်ခွင့်ပြုဖို့အတွက်တမတော်ကာကွယ်ရေးဦးစီးချုပ်ကသဘောတူညီချက်တောင်းခံလာရင်အဆုံးဖြတ်ပေးဖို့လူငင်းချမ်းသာခွင့်ပေးဖို့အတွက်နိုင်ငံတော်သမ္မတကကာလုံးမှတင်ပြလာပါကစီစီပြီးထောက်ခံချက်ပေးရတာတို့စတဲ့တာဝန်တွေပါဝင်ပါလေကာလုံးအစည်းအဝေးကိုနှစ်ပတ်တစ်ကြိမ်ကျင်းပရမယ်လို့ဥပဒေကြမ်းမှာထည့်သွင်းထားပြီးအဖွဲ့ဝင်30ရာခိုင်နှုန်းကတောင်းဆိုလာရင်အထူးအစည်းအဝေးကိုခေါ်ယူရမှာဖြစ်တယ်လို့ပါရှိပါတယ်။အဲ့ဒီဥပဒေကြမ်းကိုအမျိုးသားလွှတ်တော်ဥက္ကဋ္ဌတန်တင်သွင်းထားတဲ့လွှတ်တော်ကိုယ်စားလှယ်ဦးတင်မြတ်ကခွင့်ရရှိယူထားပြီးလက်ရှိလွှတ်တော်တပ်တန်းအတွင်းမှာဆွေးနွေးနိုင်မလားဆိုတာမသေးကြဘူးလို့ကိုယ်စားလှယ်တွေကပြောကြပါတယ်ခင်ဗျာ RF ရုံမြင့်တညာစီစဉ်နေကိုကြည့်ရှုနေရတာပါမန္တလေးမြို့ကမန္တလေးတောင်မှာတောင်ဆင်းလမ်းကျန်းစပိန်စီပြိုင်ပွဲကိုဒီဇင်ဘာလ28ရက်နေ့တနင်္ဂနွေနေ့ကကျင်းပခဲ့ပါတယ် RF သတင်းတော်ကိုမျိုးစောကိုကတင်ပြထားပါတယ်ရှင်မန္တလေး free rider လို့ခေါ်တဲ့စပိန်စီအဖွဲ့ကကျင်းပတဲ့၄ချိန်မြောက်တောင်အဆင်းလမ်းကျန်းစပိန်ပြိုင်ပွဲကိုစပိန်စီအားကစားသမား25ဦးဝင်ရောက်ရှင်ပြိုင်ခဲ့ပါတယ်တိုင်တုံးကိုဖျက်သွားပြီတိုင်တုံးကိုဒီအားကစားနေရာဝေါ်ဝိုင်းမှာခေစားတယ်ပေါ့နော်ကဘာရဲရဲမှာခေစားတယ်အာရှမှာတော့ရန်အားနေခဲ့တယ်ဒါပေမဲ့ကျွန်တော်တို့မြန်မာနိုင်ငံနေနဲ့ဒီအားကစားနေကိုစမှာဖြစ်မယ်ပေါ့ကျွန်တော်တို့ဒီစီဂိမ်းမှာတော့ဒီအားကစားနေပါခဲ့တယ်ဒါပေမဲ့မြန်မာနိုင်ငံမှာမရှိခဲ့တဲ့အတွက်ကျွန်တော်တို့အများကြီးနောက်ကျခဲ့မျက်နှာငယ်ခဲ့ရတဲ့အပိုင်းကြီးရှိတယ်ပေါ့ကျွန်တော်တို့ဘွဲကတော့2000ကလေးကစတင်ဖွဲ့စည်းပြီးတော့စတင်မဖွဲ့စည်းခင်ကလည်းစီးရတယ်ကျွန်တော်တို့2000ကမှ MFA ဆိုပြီးစတင်ဖွဲ့စည်းဖြစ်ခဲ့တယ်ကျွန်တော်တို့ဒေါင်းဆီးနေရဆိုရင်ကျွန်တော်10နှစ်ကျော်ပါပြီအဲ့ဒီမန္တလေးတောင်ဆင်းလမ်းကျန်းပြိုင်ပွဲမှာမီတာ1500နီးပါးရှိတဲ့တမိုင်အကွာဝေးကိုလမ်းကျန်းစပိန်စီအားကစားသမားကိုအောင်နိုင်ထွန်းက
2မိနစ်55စက္ကန့်နဲ့ပန်းဝင်ခဲ့ပြီးဒီနေ့ရဲ့အကောင်းဆုံးအားစားသမားဆုကိုဆုခုခဲ့တာလည်းဖြစ်ပါတယ်သူများနိုင်ငံတွေကတော့တော်တော်တိုးတက်သွားပါပြီဒီတောင်ဝဲအားကစားမှာဒီနိုင်ငံအနေနဲ့လိုက်ဖို့ကတော်တော်လိုပါသေးတယ်ပုံမှန်ကအကောင်းဆုံးပွဲစီစဉ်တာရောဒီနိုင်ငံသားသမားဖိတ်ကြားတာရောနောက်ကြတော့ဒီဒီရဲ့ကစားသမားတွေရောအကုန်လုံးကတော်တော်ပြည့်ပြည့်စုံစုံနဲ့စီးနိုင်ကြပါတယ်။ဒေါင်းရဲ့သမားကောင်းတယောက်ဖြစ်ဖို့ကတော့အဓိကတော့တက်လုံပါပဲ။တက်လုံပြီးတော့စကေးပေါ့။စကေးပြီးလို့ရှိရင်ဒီစွန်သားရဲတဲ့စိတ်လည်းရှိအောင်မှဖြစ်မှာပါ။နိုင်ငံတကာအားစားပြိုင်ပွဲတွေမှာဆိုရင်တော့အခုလိုစပိန်စီတောင်ဆင်းလမ်းကျန်းပြိုင်ပွဲတွေအပြင်စိုက်ကဲကားစတဲ့လမ်းကျန်းပြိုင်ပွဲတွေပါကျင်းပလေးရှိတယ်လို့သိရပါတယ်။ဒီနှစ်ကျင်းပခဲ့တဲ့လမ်းကျန်းတောင်ဆင်စပိန်စီပြိုင်ပွဲကိုမန္တလေးတောင်မှာ2013ခုနှစ်ခေတ်ကစတင်ကျင်းပခဲ့တာဖြစ်ပါတယ်ခင်ဗျာ။ကိုမျိုးစော်ကိုတင်ပြခဲ့တာပါ။ရှမ်းတိုင်းရင်းသားတွေရဲ့တတိယအကြိမ်မြောက်ရှမ်းပရာဘိုက်စာပေနှီးနှောဖလှယ်ပွဲကိုဒီဇင်ဘာလ28ရက်နေ့ကစတင်ပြီးဒီဇင်ဘာလ31ရက်နေ့အထိရှမ်းပြည်နယ်မြောက်ပိုင်းလာရှုမြို့မှာ9ရက်ကြာကျင်းပနေပါတယ်။ RFA သတင်းတော်ကိုကန်တာကစုစည်းတင်ပြပါလိမ့်မယ်ရှင်။တတိယအကြိမ်မြောက်ရှမ်းပရာဘိုက်စာပေနီနိုဖလယ်ပွဲကိုဒီဇင်ဘာလ28ရက်နေ့ကစပြီးလာရှုမြို့ကမ်မိုင်းပရိယတိစာတင်တိုင်းမှာကျင်းပနေတာဖြစ်ပါတယ်။ဒေသအသီးသီးမှာပြန့်ကျဲနေတဲ့ရှမ်းပရာဘိုက်စာပေတွေကိုစူးစီးနိုင်ဖို့ရှမ်းပရာဘိုက်စာပေမပြောက်ပြတ်ဖို့နဲ့ရှမ်းလူငယ်တွေရှမ်းပရာဘိုက်စာပေကိုစိတ်ဝင်စားစေဖို့ဆိုတဲ့ရည်ရွယ်ချက်တွေနဲ့ကျင်းပနေတာဖြစ်ပါတယ်။ရှမ်းပြည်တပြည်လုံးမှာမကဘဲနဲ့ပုံမှန်တို့ဒီအာတန်မဏိပူရမှာလည်းဟိုမှာပရာဘိုက်စာပေတွေရှိတယ်။နောက်ပြီးတော့တရုတ်ပြည်မှာရှစ်ဆောင်ပန်းနာပဲမှလည်းရှိတယ်ပေါ့နော်ဒီပြန့်ကျဲနေတဲ့ရှမ်းပရာဘိုက်စာပေတွေကိုပြန်လေစုစည်းဖို့ကက်တလောက်ထုတ်ပေါ့နော်အဲ့ဒါနံပါတ်1ရွယ်ချက်ရှမ်းပရာဘိုက်စာပေကိုထင်းထင်းပို့နော်အဲ့ဒါဒုတိယရွယ်ချက်ပေါ့နော်ပြည်တွင်းပညာရှင်နဲ့ပြည်ပပညာရှင်ပူးပေါင်းပြီးတော့ဒီခက်နဲ့အညီပေါ့နော်နောက်ဟိုမြို့ဆက်တည်စိတ်ဝင်စားအောင်ဆိုပြီးတော့အဲ့ရွယ်ချက်3ချက်နဲ့ဘုန်းဘုန်းတို့ဒီရှမ်းပရာဘိုက်စာပေ conference ကိုကျင်းပခြင်းဖြစ်ပါတယ်ရှမ်းပရာဘိုက်စာပေဟာရှမ်းလူမျိုးတွေဗုဒ္ဓဘာသာကိုစတင်တတ်ဝင်ယုံကြည်တဲ့အချိန်ကစတင်ခဲ့တာဖြစ်ပြီးရှမ်းလူမျိုးတွေကြားမှာဘိုးဘွားအစဉ်ဆက်ထိမ့်သိမ်းလာခဲ့ကြတာဖြစ်လို့ကဗျာလင်္ကာပုံစံရေးသားထားတဲ့အစားတစ်မျိုးလည်းဖြစ်ပါတယ်။ရှမ်းပရာဘိုက်စာပေမှာရှေးရခင်ကရှမ်းလူမျိုးတွေရဲ့တမိုင်းကြောင်းတွေကိုပါလက်ရှိအခြေအနေတွေနဲ့နှိုင်းယှဉ်သိရှိနိုင်မှာဖြစ်တာကြောင့်လူငယ်တွေအနေနဲ့လေ့လာဖို့လိုတယ်လို့ကွန်ဖရင့်ကိုတက်ရောက်ဆွေးနွေးနေသူတွေကပြောပါတယ်ကျွန်တော်တို့အရင်ကတည်းကအနှစ်200 300ကတည်းကအရင်ရှေးဘဝကနေကတည်းကနေဟိုကျင့်သုံးလာတဲ့ဟိုထုံလုံးလာတဲ့စာပေဟာပို့ပြီးတော့မှနက်နဲမှုရှိတယ်ခက်ခဲမှုရှိတယ်ဒါကြောင့်လဲလူငယ်တွေပို့ပြီးတော့မှလေ့လာတင့်တယ်လို့တော့မြင်တယ်ပေါ့နော်လာရှုမျိုးမှာအခုကျင်းပနေတဲ့တတိယအကြိမ်ကွန်ဖရင့်ကိုလေတာအသီးသီးကပညာရှင်တွေအပါအဝင်လူဦးရေ 1300 နီးပါးတက်ရောက်ခဲ့ကြပါတယ်ရှမ်းပရာဘိုက်စာပေကွန်ဖရင့်ကိုပထမအကြိမ်ဖြစ်2013ခုနှစ်ကရန်ကုန်မှာစတင်ကျင်းပခဲ့တာဖြစ်ပြီးဒုတိယအကြိမ်ကိုတော့2014ခုနှစ်မှာလဲချမြို့နယ်မှာကျင်းပခဲ့တာဖြစ်ပြီးစတုထအကြိမ်မြောက်ရှမ်းပရာဘိုက်စာပေကွန်ဖရင့်ကိုတော့2016ခုနှစ်ဒီဇင်ဘာလမှာမူဆယ်မြို့မှာကျင်းပသွားမယ်လို့သိရပါတယ်ခင်ဗျာကိုကန်တာတင်ပြခဲ့တာပါရှမ်းပြည်မြောက်ပိုင်းလာရှုမြို့ကတဘာဝရေဘူးစမ်းကိုလာရောက်လဲပတ်တဲ့သူတွေများလာသလိုစီကံမဲ့အမှိုက်ဆုံးပြစ်တာတွေလည်းများလာနေတာကြောင့်ရေရှင်မှာတဘာဝရေကန်ပျက်စီးမှုကိုစိုးရိမ်မှုတွေရှိနေကြပါတယ်။ RFA သတင်းတော်ကိုကန်သားကဆက်ပြီးတင်ပြပါလိမ့်မယ်ရှင်။လာရှုမြို့တဘာဝရေဘူးစမ်းဟာလာရှုမြို့ကအထင်ကြီးနေရာတွေထဲကတစ်ခုအပါဝင်ဖြစ်ပါတယ်။ဆောင်းတွင်းကာလနိုဝင်ဘာလကနေဖေဖော်ဝါရီလအထိလာရှုမြို့ဒေသခံတွေအပြင်နယ်ဝေးဒေသကခီးသွားတွေလည်းတဘာဝရေဘူးစမ်းကိုလာရောက်သူတွေများပြားတဲ့နေရာဖြစ်ပါတယ်။လာရှုရေဘူးစမ်းရဲ့ရေဘူးချိန်ဟာ 50° ဒီဂရီစင်တီဂရိတ်ရှိတာဖြစ်ပြီးဆာလဖာပါဝင်ကျန်းမာရေးကိုအထောက်အကူပြုနိုင်တဲ့တက်ပစ္စည်း၉မျိုးပါဝင်တာကြောင့်နေ့စဉ်လာရောက်တဲ့သူတွေပုံမှန်များပြလာနေပါတယ်အရင်တော့ထက်ဆိုင်ရင်တော့နာပိုစီကားလာတာပေါ့ဟိုအများနေရလူတွေကပမာပြည်ဘက်ကလူတွေရောလာအလဲသဘောနဲ့လာလဲကြတာပေါ့တချို့လည်းရေကပူတယ်မချိုးရဲဘူးပေါ့လေတချို့ကလည်းအဲ့လိုမျိုးဟိုစမ်းကြည့်တဲ့ခြေတော့တွေစိန်ကြတာပေါ့တချို့ကညောင်းကိုက်ပြောက်တယ်ဆိုလို့လာစိန်ကြတယ်ပေါ့လာရောက်ရေချိုးသူအများစုကတော့ရေပူစမ်းဟာအများသုံးရေကန်ဖြစ်တာကြောင့်ဒီပူဆိုင်ရေမညံ့ညံ့အောင်စီကံတကြရေချိုးကြဖို့လိုသလိုကံတွင်အဝတ်မလျှော်ကြဖို့နဲ့အမိုက်တွေကိုစနစ်ကျဆွန့်ပစ်နိုင်အောင်အမိုက်ပုံးတွေထားရှိပေးနိုင်ဖို့လိုကြောင်းပြောကြပါတယ်။လာရှုမျိုးရဲ့ထင်ကြရနေရာတစ်ခုဖြစ်တဲ့ရေပူဆိုင်မှာနော်။အာလာရှုတစ်မျိုးလုံးဒီမှာပဲလာပြီးတော့ဆောင်းရင်းမှာဆိုလို့ရှိရင်လာရှုရဲ့အကြမ်းမအင်းတွေလည်းညင်ညွတ်တယ်ဆိုတဲ့ဟိုအနေနဲ့ရားနာလည်းပျောက်တယ်လို့လည်းပြောကြတယ်ပေါ့ဗျာ။
अरे दिमाग लाचूर है म्यांसू वाला ब्लू ब्यो अम्ले सो आई अभूषो जारा रो पन्ना डीसी रा रो कन्हैया माने ट्रीट हुई रा रो बारु कौन आ री जारो जामा इने ले मिन्यू बाबू कौन सा डालेरी वो जारो म्यांसू आ ट्यूबिंग देने सिंगिंग देने लो जो निने ठेमा लाचूर का बाबा ये बुसांग हो ठंगुया पोगलीगा सीबे जेबो हाँ इसी में उड़ान सिद्धाना जो सिंसिंगाने दिन्ने मारो पोगलीगा लोगों से दुगा तो बांग्वे प्यान ले यासी ठारा पे पारे ये बुकान पे माये मिचोलो दूरी डॉ चिचोगान ने बोले ठासी पीठा वाले ताबे लायक दूरी बांपी बो सादा साइनुए कजावाई ने ले पुने ठावाले ये बुसान वंजे पे लुडू ने आजने संगे कार्य गुरो माया गाने ठाउंजा ठीक तम ठावाले खुने मारो इन्हें तो ठहर लायो तो पोमो में प्यार लाभी तेरे को लू ये खुने आगा ने तो ठाउंजा लायो जा रहे लोले तू या बारे तू लायो तो रे में प्यार लाना ने अन्या सिक्का में मैं सुन पिता रे कंट्री विशोरा रे म्यार लाभी तब बाबा ये बुसान ये का तेरे को प्यार को तो आमागो तेरा कने सोएं जा प्यालाने बिलो क्यों जा बारे कन्या अकु सभी रो ये खाई डायना बादा सीजन को ठोलें बीबा में ချက်ခိုင်းပြီးနေလုံးဆိုင်ရာပထမဦးဆုံးအကြိမ်အရက်ဖက်လူမှုအဖွဲ့အစည်းများဖိုရမ်ကိုကြောက်ဖြူပြုံမှာပြုလုပ်ခဲ့တဲ့တဲ့တွင်နဲ့ကြောက်ဖြူမျိုးကရိုးရာရင်းနှံရက်လက်ရွဲ့တွင်လုပ်ငန်းလုပ်ကင်နေသူနေပါလာနေတဲ့တဲ့တွင်ကိုမြန်မာဘာသာစာရန်ထုတ်တင်ပြထားတာပါရှင် ไตตะลาโบอซอราโกเถิงจ้องနိုင်ဖို့နဲ့ငရင်းရှယ်လုံငင်းတိမှာအမျိုးသမီးတီဒန်တူပါဝါနိုင်ဖို့သဘောတန်ရန်ဇာတာတီနဲ့စီမံကိန်းတီဂါရာရှိရဲ့ကျုံမီတီကိုခွေဝဲနိုင်ဖို့တော့ရခိုင်ပြည်နယ်လုံဆိုင်ရာရေဖောက်ပေါ်ရင်တစ်ခုကိုဒီဇွန်ဘာလ19ရက်နေ့နဲ့စစ်တရနေ့ထိကြောက်ပြုံမြို့နယ်ရဲလေးဘုံတို့ကြောင်းတိုင်မှာကြောင်းပပလူခါပါတယ်ဒေဖိုရန်ကိုရခိုင်ဒေသတော်မှာရှိရဲ့တာတ
ဲ့စိုက်ဖာရေဖာစာစင်ရေးစာရေးအရာဒီကိုပညာရှင်တွေကဆွေးနွေးခဲ့ကြလို့သိရပါတယ်စိုင်းဦးစိုင်းဖာတို့ကဆောင်းသူကြီးပါဆောင်းသူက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 
Jabrumu ne, Mombro, Malajwe ne, Rene Shangroma, Dika Adamojo Lunge di Kupayde, Rene Layatron Lunge zo, Aguka Loka Ndidi, Nepal Lani, Wilo Diyabare, Rene Layatron di go, Ajonga, Petra Turunge, Rene Rashika Gilido, Aguka, Pelira Nipa Tumara, Rene Ningira, Yariya Tone, Sentebo Kalazo, Kaula Nipa Ati, Sounsaini Yariya Tua, Takha Lunge di go, Prangwe Loka Ndi, Lailu di Pumu, Nyapran Lani, Wilo, Rene Turu Diga Probare. Kru lo long, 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 ဆိုင်ကူလေးဟင်းနေ။ဟောဇိုတိလောက်ကိုလေလောက်တယ်ရာကကိုလေးလောက်ကြလေကလေ။ရင်းနေလာရတွန်းတစ်ခုတူဖို့ဆိုမှာလုံသောင်းအားသုံးလွယ်ပြီးငွေကြေးကုန်ကြစရိုက်အနည်းဆုံး ရဖေးရုံမြင့်တန်ညာစီစဉ်တွေကိုကြည့်ရှုနေရတာပါပရိသတ်များရှင်မြန်မာစံတော်ချိန်ည၈နာရီခွဲကနေ၉နာရီအထိနေ့စဉ်ထုတ်လွှင့်တဲ့ရုံမြင့်တန်ညာစီစဉ်ကိုကွန်ပျူတာအင်တာနက်ကတဆင့်လဲတိုက်ရိုက်ကြည့်ရှုနားဆင်နိုင်ပါတယ်အရဖေးမြန်မာပိုင်းအစီအစဉ်ရဲ့အင်တာနက်ဝက်ဘ်ဆိုက်ကတော့ www.rfe.org/bamis ဖြစ်ပါတယ်ဒါပြင်အရဖေးမြန်မာ TV ရဲ့ YouTube စာမျက်နှာမှာလဲတိုက်ရိုက်ကြည့်ရှုနားဆင်နိုင်ပြီဆိုတဲ့အကြောင်းဒီပေးရပါတယ်ဒီညအတွက်လွတ်လပ်တဲ့အားရှာတဲ့အရဖေးရုံမြင့်တန်ညာစီစဉ်တွေလဲဒီမှာနေပြေဆုံးပါပြီ